ကိုယ်ကြည့်ခြင်းနဲ့ဒုနာဦးရှောင်းလမ်းနဲ့နာကလန်းဟာပြောင်းပြူးခြင်းများနဲ့မင်္ဂလာရမ်းမြတ်ကလေးတဲ့တာယာမူအပေါင်းနဲ့ကိုယ်ယူစရာပါကိုထွန်းတရားဝင်ဒီနေ့မင်းကိုပိုင်ဆိုင်မယ် ကလောင်ပင်ချမ်းမစိကွယ်စိတ်ပြမသွားမှုချင်းကလုံးစားမင်းနဲ့တူရှောင်းတန်းခြင်းနဲ့ဒီမင်းကစားလို့ကတိပြုပါတဲ့အချင်းလေးနောက်ဆုံးထွက်တတ်ဒီတူရှိဖို့ရဲ့တကယ်တော့အလုံးမြင်ဖြတ်တော်မယ်မြောက်ထဲ ချစ်တယ်မင်းနဲ့ဆောင်မဲ့ကဘာငယ်စိတ်ထဲစိတ်စိတ်တွင်ကြည်လို့ပြီးတယ်လူအချက်ကွာလာတို့ရှိရင်တော့မခွဲနဲ့နားလည်းမှုရှိရှိဖြစ်စီသွားရင်ချစ်ကြမယ်တူတူတွေဆက်ဆံကျွန်တော်ပါမယ် ဒီလိုရမလို့ပဲဖြစ်ဖြစ်အဲ့ဒါကလည်းဆက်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